မင်္ဂလာပါရှင်ကျမတော်ဝန်ဒီပါ DV ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းလေးကိုတင်ဆက်ပေးမှာပါရခိုင်ပြည်နယ်တန်တွဲလေစိတ်ကိုတင်ပိုက်နိုင်ပြီးတန်တွဲဒေသတွင်းတိုက်ပွဲတွေမှာစစ်ကောင်စီတပ်သားအလောင်း400ကျော်နဲ့လက်နက်ခဲရဲနဲ့ရရှိခဲ့တယ်လို့ AA ကဇူလိုင်လ9ရက်နေ့ညနေပိုင်းမှာထုတ်ပြန်ပါတယ်စစ်ကောင်စီဘက်ကတည်ရင်အများပြတုံးပြီးခုခံတိုက်ခိုက်ခဲ့တာကြောင့်တန်တွဲမြို့သိမ်းတိုက်ပွဲရဲ့စစ်ရေးချင်းတွေကအပြင်းထန်ဆုံးနဲ့အမြင့်ဆုံးအနေထားကိုရောက်ရှိခဲ့ပြီးအာရခဒေသမြို့သိမ်းတိုက်ပွဲတွေအတွင်းမှာခက်ခဲတဲ့တိုက်ပွဲဖြစ်တယ်လို့ဆိုပါရယ်တန်တွဲမစင်လေစိတ်နားမှာရှိတဲ့ခမာယ966တရင်ကို2024ဇွန်လ28ရက်နေ့ညနေ 9:00 ခွဲအချိန်မှာတင်ပိုက်ရရှိခဲ့ပြီးတန်တွဲမြို့အနီးဝန်းကျင်ကတခြားစခန်းတချို့ကိုလည်းရရှိခဲ့ပါရယ်အဲဒီနောက်မှာတော့စစ်ကောင်စီကတန်တွဲလေစိတ်အတွင်းလေစိတ်အနီးအဆောက်အုံတွေနဲ့နမဲကြီးဟိုတယ်ကြီးတွေနဲ့ဇီးပြူကောင်ကတုံးတက်တိုက်တစ်ခုတည်းကနေခုခံနေရလို့ဆိုပါရယ်အင်အား100လောက်နဲ့ခုခံနေတဲ့တုံးတိုက်တိုက်နဲ့အနီးဝန်းကျင်နေရာတွေကိုဇွန်လ6ရက်နေ့မှာအင်အား400လောက်နဲ့ခုခံနေတဲ့လေစိတ်အနီးလေစိတ်အဆောက်အုံနဲ့အနီးဝန်းကျင်တွေကိုတော့ဇွန်လ9ရက်နေ့မနက်ပိုင်းမှာတင်ပိုက်ပြီးမစင်လေစိတ်ကိုထိန်းချုပ်နိုင်ခဲ့လို့ထုတ်ပြန်ထားပါဗျ။တန်တွဲဒေသတွင်တိုက်ပွဲတွေမှာစစ်ကောင်စီရဲ့တန်တွဲအခြေဆိုင်တရင်တွေအလုံးနီးပါးကိုချိန်မုံနိုင်ခဲ့ပြီးခလာယ55တရင်တစ်ခုတည်းသာကျန်တော့ရလို့သိရှိရပါဗျ။ဒါအပြင်ဘင်္ဂလားပင်လယ်ပြင်မှာတပ်ဆွဲထားတဲ့ရေတပ်စစ်သင်္ဘော5စင်းမှာစစ်ရေးရင်စုကွင်းဝိုင်းတပြုတ်ချိုင်ဂျိတ်တော်စားတဲ့နေရာတွေကိုလည်းလက်နက်ကြီးပစ်ကူလေကြောင်းပစ်ကူဒရုန်းတိုက်ခတ်မှုအမြောက်များနဲ့ပစ်ကူပေးခဲ့ပေမဲ့တန်တွဲဒေသတိုက်ပွဲတွေအတွက်စစ်ကောင်စီဘက်ကအလောင်း400ကျော်လက်နက်ခဲယံအများပြားကိုတင်ဆက်ရမိခဲ့တယ်လို့ဆိုပါတယ်ရှင်မော်နဲ့ကရင်ပြည်နယ်အဆက်ဂျိုင်းမြစ်ဝမ်းဒေသမှာတိုက်ပွဲတွေပြန်လည်ညင်သက်လာပြီးတဲ့နောက်နေရပြန်လာတဲ့ဒေသခံအမျိုးသမီးတွေကိုစစ်ကောင်စီတပ်သားတွေကလိမ်မိုင်းဆိုင်ရာကျူးလွန်မှုတွေရှိရလို့မွန်ဖက်ဒရယ်ကောင်စီ MSFC ကပြောကြားပါရယ်တိုက်ပွဲတွေပြန်လည်ညှိနှက်ပြီးတဲ့နောက်နေရပြန်လာတဲ့ဒေသခံအမျိုးသမီးတွေကိုစစ်ကောင်စီတပ်သားတွေကသူတို့စားတောက်ဖို့ထမင်းဟင်းနဲ့စားတောက်ဖွဲ့ရာတွေတောင်းဆိုတာညအချိန်မတော်အိမ်တကားခောက်ပြီးလိုက်နှောက်ရှက်တာလမ်းသွားလမ်းလာအမျိုးသမီးငယ်တွေကိုစစ်ဆေးတာတွေအကြောင်းပြပြီးနှုတ်အားနဲ့နှောက်ရှက်တာအမျိုးသမီးတွေကိုဖျော်ဖြေခိုင်းတာတွေအပြင်အာဓမပြုကျင့်တာတွေပါလှုံ့ဆော်နေရလို့ဆိုပါရယ်စစ်ကောင်စီတပ်သားတွေကပဋိပက္ခအတွင်အာဓမပြုကျင့်တာကိုစစ်လက်နက်တပ်ဖွဲ့အသုံးပြုပြီးစန့်ကျင်ဘက်တပ်ဖွဲ့ဝင်တွေကိုစိတ်တက်ချိုးနှိမ်ဖို့အတွက်သူတို့ရဲ့ဇနီးနဲ့မိသားစုတွေကိုအာဓမပြုကျင့်နေတယ်လို့ MSFC လူသားစာနာနဲ့ကယ်ဆယ်ရေးဌာနတာဝန်ခံမိစုတချို့ကပြောကြပါဗျ။ဂျိုင်းမြဝမ်ဒေသမှာရှိတဲ့ကျေးရွာတွေကိုစစ်ကောင်စီတပ်တွေကတရင်နေနဲ့စစ်သင်္ဘောတွေကနေလက်နက်ကြီးနဲ့ပစ်ခတ်တာနဲ့လေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်မတ်လနောက်ဆုံးပတ်ကနေစပြီးဒေသခံတွေကစစ်ဆောင်ခဲ့ရတာဖြစ်ပါရဲ့ရှင်။မတရားမျိုးနယ်ရုံးပင်ရွာကိုစစ်ကောင်စီကဂျက်ဖိုက်တာနဲ့ဘုံကျဲတိုက်ခိုက်တာကြောင့်စစ်ရှောက်အမျိုးသမီးတစ်ယောက်သေဆုံးပြီးကလေးတစ်ယောက်ပြင်းထန်ထန်ရရှိခဲ့ပါတယ်။သခိုင်းတိုင်းဘက်မှာအခုရက်ပိုင်းစစ်ရေးညှိနှက်နေတယ်လို့သိရှိရပါတယ်။ဒီသတင်းကိုတော့တုတ္တချန်သာပေးပို့ထားတာပါရှင်။ဂျွန်လ25ရက်နေ့မှာပြန်ဆခဲ့တဲ့မြောက်ပိုင်းမဟာမိတ်တွေရဲ့တစ်တုံများနှစ်ခွနောက်ဆက်တွဲနဲ့တပြိုင်တည်းမန္တလေးတိုင်းဒေသခံ PDF တွေကတိုက်ပွဲတွေပေါ်ဆောင်ခဲ့တာကြောင့်စစ်ကောင်စီကလေကြောင်းပစ်ကူတွေဇက်တိုက်သုံးပြီးနေမြေချင်းချုပ်ဖို့ကြိုးစားခဲ့တာပါဂျူလိုင်9ရက်နေ့မနက်10:30ဝန်းကျင်ကမန္တလေးတိုင်းပြင်ဦးလွင်ခရိုင်မတရားနယ်ရဲကရုံးမင်ရွာကိုစစ်ကောင်စီကဂျက်ဖိုက်တာနဲ့ဘုံကျဲတိုက်ခိုက်တာကြောင့်တပ်လက်ပိုင်းစစ်ရှောက်မျိုးသမီးတယောက်ပွေချင်းပြီးသေဆုံးပြီးအသက်5နှစ်ကျော်ကလေးတယောက်ပြင်းထန်ဒဏ်ရာရခဲ့တယ်လို့မတရား PDF တာဝန်ရှိသူတယောက်ကပြောပါတယ်လာဦးကလည်းပြောစနေနေဆက်ပြတဲ့ဇက်ပိုက်တာတကြီးကမရေရာရှိပါရုံးမင်ရွာရဲ့ဟောသွားပြီးတော့လင်းရင်ဘုံကျဲချလိုက်ရွာစည်းကမ်းနာကြရလို့ပြောတိုင်းရင်စည်းကမ်းနာပေါ့စေယုံကြီးပြပါလည်းမဟုတ်ပါဘူးဒီသာကံကြီးသူဆိုရင်လည်းသူကအဲ့ရွာတော့မဟုတ်ဘေးရွာစစ်သေးကြောင့်မျိုးသမီးတက်တက်မဲ့ချင်းနဲ့အမှကိုနမီပူဆုံးသွားသူကလေးလားဘသူကလေးတော့မသိကလေးတယောက်ကတော့တော်တော်လေးဆိုးရင်လည်းပြောတယ်အခုတော့လောဆယ်တော့တတ်တော်ရှိသေးတယ်အမျိုးသမီးကတော့ပြရတဲ့ရုပ်ပြစင်းချက်ဖြစ်သွားပုံရတယ်နည်းနည်းနဲ့လို့ပြောတယ်စင်နာနေမှာပါတက်ကြတော့38ဝင်းကျင်တပန်းကားရွာသူအကုန်လုံး confirm ဖြစ်တယ်နော်ကျဲတော့တလုံးမဲမင်းညာတလုံးချတာရှိတယ်မင်းညာတလုံးကကြွားပြင်ကြတာမကွဲဘူးဒီနေ့မနက်စနေကျဲတလုံးချတော့ကွဲတယ်ဘုံမင်းအေးကြီးကညာတော့မများပါဘူးမညာပတ်ချက်လဲပါပဲဂျွန်လာကုံကနေလက်ရှိချိန်ကြီးအချိန်တပတ်ကျော်ကာလအတွင်းမှာမန္တလေးဒေသခံ PDF ပူပေါင်းအဖွဲ့တွေကမန္တလေးတိုင်းစင်ကူမြို့နယ်ထဲမှာစစ်ကောင်စီစခန်း3ခုတပည့်ချင်းမြို့နယ်ထဲမှာစခန်း2ခုနဲ့မတရားမြို့နယ်ထဲမှာစခန်း73ခုစုစုပေါင်းစစ်ကောင်စီစခန်း78ခုထပ်မံတင်ယူထားတာပါခုရပိုင်းအတွင်းမှာမြောက်ပိုင်းမှာမိတ်တွေနဲ့ PDF ပူပေါင်းဖွဲ့တွေရဲ့မန္တလေးနေပြီးတော့ပြင်ဦးလွင်ကိုပြင်မှတ်ထားတိုက်ပွဲပေါ်နေတာတွေကြောင့်စကိုင်းတိုင်းဘက်မှာစစ်ကောင်စီဘက်ကအင်အားရုပ်ရော့နေပြီးစစ်ရေးငြိမ်သက်နေတာပါစစ်ကောင်စီတပ်သားတွေအနေနဲ့အလင်းဝင်ဖို့အခွင့်အရေးရှိနေပြီးအလင်းဝင်လာသူတွေကိုနိုင်ငံတကာစစ်စီကံကျင့်ဝတ်တွေနဲ့ညီအကူအညီပေးထိန်းသိမ်းသွားမယ်လို့စကိုင်းယူနစ်လွှတ်တော်ဥက္ကဋ္ဌကပြောပါတယ်ပြောချင်တဲ့
င်တာကဒီစစ်ကောင်စီမှာအမှုထမ်းနေတဲ့တပ်သားတွေအကုန်လုံးကိုတတိပေးချင်တာကအများဆုံးလင်းဝင်တင်တယ်ပြည်သားစုတွေအသက်ရှင်တင်တယ်အိမ်မှာခြံခဲ့တဲ့ဇနီးမယားသားသမီးများမိဘမဲ့နဲ့ပုံဆုံးမှမဖြစ်ရအောင်ဆိတ်ဆက်ဆောင်ရွက်တင်ပြီးဆိုတာသဘောပေါက်တင်တယ်လို့တတိပေးစကားလေးပဲပါချင်ပါတယ်ကျွန်လာကောင်မှာလေပိုင်းတိုင်းစစ်ဌာနချုပ်လပခတိုင်မှုဗိုလ်ချုပ်ကြည်ခိုင်ကိုစစ်ကောင်ဆောင်ကရာလူကနေဖယ်ရှားပြီးတွိကန်တိုင်မှုဗိုလ်ချုပ်အောင်ခိုင်ဝင်းကိုလပခတိုင်မှုအဖြစ်အစားထိုးခန့်အပ်ထားတာပါလပခတိုင်မှုအသည့်ဗိုလ်ချုပ်အောင်ခိုင်ဝင်းအနေနဲ့လမ်းမြူထောင်မိညံ့ခန္ဓာဟာအကောင်းဆုံးနည်းလမ်းဖြစ်ပြီးဆွေးနွေးညှိနှိုင်းမှုဆိုတာမဖြစ်နိုင်တော့ဘူးလို့မန္တလေးဒေသခံ PDF တွေကပြောဆိုထားပါတယ်ကျွန်တော်သုတချမ်းသာပါTVV ရုပ်မြင်သံကြားရဲ့နောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ဝန်ဒီပါ